ฮัลโหลแม่นักเรียนจำนวนที่นี่เพื่อพัฒนาเราเป็นกุหลาบที่เอ็นยามพิจารณาเป็นอิสเอร์วิชพิจารณาเอามาสเตรทตรงยืนที่ได้เราสาฟิสุดที่มือเปลือยดีกว่าสิบปีที่มีเสียงเราต้องเล่นสิบปีที่นี่ที่มีอารมณ์อเดซิลบิชนาเปียบไปไหมที่วิดีโอจะเราพาร์ทวิดีโอพิพาร์ทพาร์ทวันวิดีโอมาที่พิชนามาที่น้ำเลยไปตัวยาพิชมาเปลือยโพสเปลือยวันนี้มีดึงให้มีเราจะมาคุณมีสเตรทที่ดอกขึ้นเลยสิอารมณ์จะนับเปียบชิมจับมาเปิดกับเปลือยเซตอัพเราไปตัวยามเลยอารมณ์จะนับเปียบทำเลยที่พาร์ทวิดีโอมาจะเราที่สเตรทที่ได้เราสาอันนี้อาพิจารณาเรียกว่าสิบปีที่มีเสียงเราเปลือยนี้อารมณ์อเดซิลบิชนาเปียบไปไหมประมาณสเตปนี้เนี่ยเอเนจินจะบอกจะนำเปรียบเทียบไปดีเพชก้าทีนี้ถ้าเราคอนเทนต์อารมณ์ออริจินัลคอนเทนต์ที่เราพัฒนาอารมณ์ลูกอารมณ์ออริจินัลคอนเทนต์ที่เราเนี่ยพัฒนาสเตรทที่เราสุ่ยดีเพชของนั้นทีนี้ถ้าเราวิดีโอมามันตีน้ำเลยไปเอเนจีเจนเดอร์นั้นสกุลมีอุปาทักขึ้นมาตัวรู้สึกเซลล์สุดสกุลมีอุปาทักขึ้นจะมีอัพลูมีสเตรทที่ตักขึ้นดูดีเอาสันเนตเตอร์ดีเอาสันตัวเชจิมาเสร็จมาเพชเดินวันอีกนอว่ารูปของเฮดสปีสุดสักเฮดสปีสุดสักเลยคุณน่าจะนับเป็นอะไรได้ไหมที่เจนเดอร์นั้นสกุลมีอุปาทักขึ้นจะมีอัพลูมีสเตรทที่มาอันนี้อาจจะตักขึ้นบ้างนะคุณนับไปมาจะนับที่ไลฟ์ลุ่นลิบิเซียนะครับมาเลยเซลล์สุดมีสกุลมีอุปาทักขึ้นเจนเดอร์นั้นสกุลมีอุปาทักขึ้นทำไมมือเนี่ยตัวเดียวกันเซลล์เดียวทำไมมือเนี่ยที่สกุลเนี่ยเป็นตัวบีมีสุดสกุลมีอุปาทักขึ้นสกุลเนี่ยเป็นตัวบีเนี่ยเจนเดอร์เนี่ยอุตส่าห์เนี่ยเป็นตัวบีปาทักขึ้นจะสเตรทลิบิที่บาร์ขึ้นมาเนาะอาจารย์ทุกที่อะไรอาจารย์เนี่ยเป็นตัวบีมีอะไรเชียร์แต่ก็เลือกอธิษฐานที่ชนะสิเอามาคอมเมนต์มาลาพี่เอาไว้จนเอาลูกอธิษฐานวิดีโอฟังดีเราบีทีมไปไหมที่วิดีโอมาอดีตการเราจนเอาพิชโกเลติอันนี้เอาเนี่ยสิ่งที่เอาบลูโลตัวยามเลยบลูเอฟเฟลต์ยามเลยจนเอาเปียบไปไหมแต่ว่าจนเอาเอฟเฟลต์เดมอลลิงลีอาลูกสิ่งที่พูดน่าเชียร์จนเอเนียตัดสินตัวบีรีโกสิบทีมไปบ้างไหมแต่ว่าจนเอาลีเนียดาร์เรลาบีมาจนเอาที่เพื่อนชนีบีตัวเลยบ้างไหมพิลูชินจนเอาที่รู้สึกจนเอาที่ชนีตัวมาจนเอาพิชนามิเทดามแต่ว่าจนเอาที่พิชโฮมรัชลามะถ้าจะเราคุ้นใช้บล็อกอัพพิสตุคุปเช่บ้างตัวอย่างสั่งเลยสตรีมเอเดสอ่านหาพิสตุคุปเช่บ้างดอลลาร์อินคัมยานะพิสตุคุปนะเอเดรียนนอริมาลายส์เลยจันทร์นามเอเดชพิสลูเทมะพิริชยาลเลชิตงเนี่ยอีเมลจันทร์เทตมะดีอีเมลเอเยจีบ้างจันทร์ดีอีเมลเทตอเขียบีสมัติเฟซบุ๊กทีมเบกันเนี่ยดีอีเมลมารีสปอนส์ลบีสาบุบีลามอวะนะพิลูชินจันทร์ดีอุสตัชเชนีตัวมาจันทร์พิชเย่ยูอาร์ลิงก์จันทร์ตัชเช่คอบีคุบีตมะအကယ်လို့ကျွန်တော်တို့ user name ဆိုတဲ့အဆင့်ပြပါရခင်ဗျာနော်ပြီးကျွန်တော်လည်းအောက်ဆင့်နံပါတ်ဆိုကျွန်တော်က request debut tm စာသားထည့်သွားမယ်အဲ့ဒီစာသားလည်းကျွန်တော်ဒီမှာ ascending လုပ်ပြီးထားတာရှိတဲ့ဒီစာသားလည်းကျွန်တော်တစ်ချက်ထည့်သွားမယ်အဲ့တော့ကျွန်တော်ဒီမှာဆိုရင်အခုန page ရဲ့ link တစ်ချက်ထည့်မယ်ဒီမှာတစ်ချက်ပြန်ထည့်မယ်ထည့်ပြီးတော့ခဲ့ပြီးစရင်ကျွန်တော်ဒီအပေါ်ကစာသားလေးကျွန်တော်တစ်ချက် copy ကိုမှ request debut တင်ရမယ် copy ပြီးလို့ရှိရင်တော့ကျွန်တော်တို့ဒီဘက်မှာတစ်ချက် page လုပ်ပြီးကျွန်တော်ထည့်လိုက်မယ်ပြီးရင်ကျွန်တော်ဒီpage quality အနေနဲ့ဖြည့်တဲ့ second shot ကိုကျွန်တော်ဒီမှာထည့်သွားမယ်အတွက်ကြောင့်ကျွန်တော် second shot ဆွဲထားပြီးသားရှိတယ်ကျွန်တော် error ဆက်တစ်ချက်ယူလိုက်မယ် okay ကျွန်တော်အားလုံးထည့်လို့ပြီးသားခဲ့ပြီဆိုရင်တော့ကျွန်တော်ဒီအောက်ကနေ send ဆိုတာပို့မယ်ဆိုကျွန်တော်ဒီ process လုပ်ရတဲ့အပိုင်းလေးတွေရှိတဲ့အချိန်ခဏစောင့်ပြရမယ်ကျွန်တော်ဒီမှာဒီ email man ကနေဆိုတဲ့အကြောင်းနဲ့ပတ်သက်သူ verify လုပ်ခိုင်းတဲ့အတွက်ကြောင့်ကျွန်တော်နံပါတ်တစ်ခုတော့ထည့်ရပါမယ်အဲ့တော့ကျွန်တော်ဒီ user ကို refresh ပြန်လုပ်လိုက်ပါမယ်နော် refresh လုပ်လို့ပြီးသားခဲ့ဆိုကျွန်တော်ဒီ first tier တစ်ချက်လာပြီးမှကျွန်တော်ဒီမှာပေါ့နော်ဒီ please verify your email address ဆိုရဲ့ကျွန်တော်ဒီ user တစ်ချက်နေပြီးမှကျွန်တော်ဒီ number 8လုံးလေးကျွန်တော်တစ်ချက် copy ကူပြီးတွားရပါမယ်ဒါကတစ်ချိန်ပဲ၃ဘိုင်ခွင့်ရှိပါတယ် page လုပ်ထည့်ပြီးမှကျွန်တော်ဒီ user တစ်ချက်ထည့်ပြီးဆိုရင်ပြီးရင်ကျွန်တော် I am not a robot ကို verify လုပ်ပြီးတွားရမယ်ဒီ process အားလုံးကကို form မှာလုပ်တော်လို့ရတယ် form စီဒီ Chrome browser မှာ desktop set ပြောင်းမှာလုပ်တော်လို့ရပါတယ်ခင်ဗျာနော်Pascal ဆိုတော့သူကစပိန်ကိုယူခိုင်းတာဖြစ်ပါတယ်ခင်ဗျာနော်အဲစပိန်ကြည့်မယ်ဒါလည်းစပိန်ဟုတ်တယ်ဒါလည်းစပိန်ဟုတ်တယ်ဒါလည်းစပိန်မဟုတ်တဲ့နောက်ကျင်ပေါ့ဒါ cycle ဖြစ်သွားခဲ့ပြီ okay ဖြစ်ပြီဆိုရင်ကျွန်တော်ဒီ verify နေမယ် okay ကျွန်တော် I am not robot verify လို့ပြီးသားခဲ့ပြီဆိုရင်ကျွန်တော်အခုနောက်တော့ process ကိုကျွန်တော်ဒီကနေ submit ဆိုပြီးနေပြီးတော်လိုက်ပါမယ်ကျွန်တော်ဒီနေရာအချင်းခဏယူပါတယ်ခင်ဗျာသူ process running ဖြစ်နေပေါ့နော်ဒီ facebook template ကိုresponse တော့ ਨੇ traffic ဖြစ်တာပေါ့နော်ပြောမှဆိုလို့ရှိရင် okay ကျွန်တော်ဒီမှာ pull up ပြီးတော့ခဲ့ဆိုရင် from submit successfully လောအောင်ပြီးတော့ခဲ့ပြီးပြီးလို့ရှိရင်သူတို့ဘက်ကနေဘာညာတာကလောက်ပြီးမှကျွန်တော်တို့ရဲ့ email မှာ response ပြရမယ်အခုနကျွန်တော် tablet email ကိုသူတို့စာပို့လာမယ်အကယ်လို့ကျွန်တော် page မှာ low chat ရှိသေးတယ်သူတို့ဘက်ကနေ find out ဖြစ်တော့ခဲ့တယ်ဆိုရင်ကျွန်တော်နောက်တစ်ချိန်ပြန်မှာ fix ပြန်လုပ်ပြီးပြန် review တင်ရမယ်ဒါပေမဲ့ဒီ page ကိုကျွန်တော်ကိုယ်တိုင်တရား system ပြီးလောက်ထားတဲ့အတွက်ကြောင့်ဗီဒီယိုအစုံအလိုက်မှာရှောင်ရဲစာနဲ့ပတ်သက်ကျွန်တော်ပြောပြပြမယ်เนาะ okay ပြီးလို့ရှိရင်ကျွန်တော်ဒီ page quality အနေအားဖြစ်သွားခဲ့တဲ့အကြောင်းရင်းအမျိုးမျိုးကြောင့် copy လိုက်ကြောင့်ဖြစ်စေ channel စကမျိုးကြောင့်ဖြစ်စေအခြားသော reason ကြောင့်ဖြစ်စေကျွန်တော်ဒီနေရာနဲ့မဖြစ်မနေ request view တင်ရမယ့်အတွက်ကြောင့်နည်းနည်းအောက်ဆင်းသွားပြီးမှကျွန်တော်ဒီမှာ Facebook affiliate form ကိုကျွန်တော်တစ်ချက်နေတောင်းမယ်ဆိုရင်ကျွန်တော် email ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ selection တစ်ခုရွေးလိုက်ပြီးမှကျွန်တော်ဒီမှာ request view တင်ရမယ့်စာသားပေါ့နော်အခုနအပေါ်အစားဖြစ်တဲ့ဒုတိယတစ်ခါမှာဒီအောက်ကစာလေးတစ်ချက် copy ကူးမယ် link မှာအားလုံးထည့်မယ်နော်ပြီးရင် page လုပ်မယ်
विन्डो सिँ चाहिँ अलिक समिट सबिन नेभि तलै पाएँ फ्रम समिट सक्सेसफुली बित्दाखेरि चाहिँ नसन टिने चाहिँ रिक्वेस्ट बित्दा टिएम एनए चाहिँ धराइ तलै भामे टिनिया जा विषय चाहिँ चाहिँ डियो सर चाहिँ नेभिमा पेज का फिटहरू चाहिँ म चाहिँ डि होम पेज यो बित तलै एकेलो चाहिँ प्रोफाइलमा फिटहरू चाहिँ चाहिँ प्रोफाइल यो बित तलै पिन चाहिँ एफिलिएटमा सादा डि सादा छ बिङ कोबी कोबीमा डिमा छ पेज लोडमा ဖြစ်ဖြစ်တဲ့ issue ရဲ့ page quality အနေနဲ့ကျွန်တော်တစ်ချက်ထည့်မယ် open ပြီးတော့ organization submit sorry နေပြီးတော့လိုက်ပါမယ်ကျွန်တော်ဒီနေ့ခဏဆောင်ရဲ့အခုလိုမျိုးကျွန်တော်တို့ request submit တင်လိုက်ပြီးဆိုရင်ဒီ page ကတင်ကြခင်မစင်တော့ခင်မပါတော့ဒီ page ကဆိုလို့ရှိရင်တော့ဒီမှာ strategy tv မှာဒီဥစား page at risk ဖြစ်တာခဲ့တယ်အကယ်လို့ aware ဖြစ်တာခဲ့တယ်ဆိုရင်တော့ကျွန်တော် page က grow at risk ဖြစ်တာခဲ့ပြီးဆိုရင်ကျွန်တော် page မှာ bad post ပဲတင်နေ bad content ပဲတင်နေ wish တင်နေမှကြတာခဲ့မယ်အကယ်လို့ share နဲ့ page ဆိုလေအယောင်းဝယ်ပါ냐ပါတော့ခင်မယ် launch လုပ်လို့ပြီး share နဲ့ဆိုရင် launch stream မှာ viewer ပါ냐ကြာတော့ခင်မယ်ဒါပေမဲ့ဒီဥစ္စာကိုပြုပြင်လိုက်မယ် request submit မတင်ခင်ကျွန်တော်ပြုပြင်လိုက်မယ်ဆိုရင်လို့ရှိရင်တော့ကျွန်တော် page မှာတင်လိုက်တဲ့ content တွေမှာဆိုကျွန်တော်တို့ဒီ comment တွေ sharing တွေတော်တော်လေးတက်လာမယ်တော်တော်လေးအဆင်ပြေတယ်ဒီမှာဆို share နဲ့ပါ냐အဆင်ပြေဒါကြောင့်အားလုံးက original sharing ဖြစ်ပါတယ်ဘာတစ်ခုမှ fake one ဘာတစ်ခုမှမလုပ်တော့ဘူးပေါ့နော်လို့ရှိရင် video ရဲ့ quality လည်းအရင်ကအဆင်ပြေတယ်ဒီ page on out နော် page နဲ့ပတ်သက်ပြီးရှောင်းရယ်ဆန်နဲ့ပတ်သက်ပြီးဘိုင်ဘာမှာအသေးစိတ်ပြောပြတယ် page ကိုစစ်ဆေးပြီးအားလုံးအသေးစိတ်ပြောပြချင်မှာတော့ဒီ page on out ဘက်ကနားလေသဘောပေါက်ပြီးမှအခုဆိုလို့ရှိရင်ကျွန်တော်ပြောတဲ့အတိုင်းတခြားလေးလုပ်ပြီးတင်တော့ခဲ့တဲ့ကျွန်တော်အားလုံးက viewer ပါ냐တော်တော်လေးမဆိုးလို့ပြောရမယ်တော်တော်လေးကောင်းလာခဲ့တယ်ပေါ့နော်ဒါပေမဲ့ page မှာအခုချိန်ထိကတော့ strike ပါ냐ထိတဲ့အခုမှ request submit တင်လာဆိုတော့ဒီ page ကဒီလောက်ကောင်းလာခဲ့တဲ့ဆိုကိုမဆိုးလို့ပြောလို့ရမယ်ပြီးလို့ရှိရင်တော့ဒီpitch on alle performance နဲ့တော်တော်လေးကောင်းတယ်သူလည်း steady တရားပေါ့နော်သူက performance တော်တော်လေးကောင်းတယ်သူကစကားပြောတဲ့အပိုင်းမှာ quality အရင်ရှိတယ်ပေါ့နော် quality ဆိုတဲ့ဆက်တချို့ကျတော့ video quality တက်ပွန် quality ဆိုတော့တချို့ကျတော့လုံးဝကြီးကြီးလင်းလင်းပြက်ပြက်တရားရှိတော့မှာ HD quality လို့ထင်တယ်တကယ်တမ်းရှိအဲ့ဆက်မှာပါလေ quality ဆိုတော့ကျွန်တော် video အလောက်ထိမကောင်းချင်ကျွန်တော်အတန်ကောင်းရမယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ performance ကျွန်တော်တို့ပြောဖို့ဆိုပုံနဲ့က right ဖြစ်နေရမယ်အဲ့ဒါမှလည်းကြည့်တဲ့လူအတွက်လည်းရှင်းရှင်းလင်းလင်းဖြစ်သွားခင်မယ်နားထောင်ရလုံးဝကြီးကြီးလင်းလင်းဖြစ်သွားခင်မယ်အဲ့ဒါကိုကျွန်တော်quality လို့ခေါ်ပါတယ်နောက်တစ်ခုကျွန်တော်တို့က page မှာ video banner တင်ပြီးတော့ခဲ့တယ်အခုလိုမျိုး straight ထိတဲ့အချိန်မှာကျွန်တော် video banner မကြက်ခဏ fan tv တင်သွားရမယ်ဒါပေမဲ့ fan tv video တင်တဲ့အခါမှာဆိုရင်နောက်ခံတခြင်းမပါဘဲနဲ့တခြားလေး video လုတ်တင်ရမယ် video တင်တဲ့အခါမှာ video အရင်အရှိကြီးတင်ပြီးမသွားပါနဲ့3မိနစ် video 9မိနစ် video 4မိနစ် video အလွန်ဆုံးရှိရင်9မိနစ် video ပေါ့နော်9မိနစ် video တော့ရှည်တော့ခဲ့တယ်3မိနစ် video အောက်လေးတင်လာမယ်ဆိုရင် page က rich the english မှာပြန်ကစားလာပြီးမှ shift step တင်လာတဲ့ content မှာ rich the english မှာတက်လာပြီးအရင်ဝင်အရင်အဆင်ပြေလာမယ်အကယ်လို့ကျွန်တော်ဇေယျစီဝင်မဟုတ်ဘဲနဲ့ကျွန်တော် page က string address နဲ့ပတ်သက်ပြီးအလုပ်လုပ်နေဆိုရင်ဒီ page ကလည်း string address on type page တစ်ခုဖြစ်တာပေါ့နော် string address နဲ့ပတ်သက်ပြီးအလုပ်လုပ်နေဆိုလို့ရှိရင်လည်းပြူပါပါ냐ကောင်းလာမယ် RPM ပါ냐တိုးလာမှာမနော်အခုနောက်ပိုင်းကျတော့သူ RPM နဲ့စကားမပြောဘူးအခုက view နဲ့ပတ်သက်ပြီးသွားခဲ့တဲ့အတွက်ကြောင့်မို့အရင်ထက်ဆက်ဝင်ငွေတစပြန်တက်သွားခဲ့တာပေါ့အရင် RPM နဲ့တာမြင်လာရှိတယ်အခုတော့ view နဲ့ plus လို့ပြီးသွားခဲ့တဲ့ YouTube နဲ့သူက level အပြန်ဆင်သွားနေတဲ့အတွက်ကြောင့်မို့ကျွန်တော် page ကတော်တော်လေးအဆင်ပြေမယ်အခြားသော simulation နဲ့ပတ်သက်ပြီးအများကြီးရဲ့ part 1 video မှာတွေ့ချင်နိုင်ပါတယ်ဒါမှမဟုတ်ကျွန်တော်တို့ဒီ app ဘယ်ဘာနဲ့မတစင် content လုပ်ပြီးမှသင်တဲ့ဘာညာတယောက်နဲ့ကျွန်တော် page နဲ့ပတ်သက်ပြီးပေါ့နော်အကယ်လို့ကျွန်တော် page နဲ့ပတ်သက်ပြီးအလုပ်လုပ်နေတယ် online marketing နဲ့ပတ်သက်ပြီးအလုပ်လုပ်နေဇေယျစီဝဲလုပ်နေဆိုလို့ရှိရင်လည်း string address လုပ်နေဆိုလို့ရှိရင်လည်းကျွန်တော်တို့သင်တဲ့တက်ထားလိုက်မျိုးဆိုရင်ကျွန်တော် page နဲ့ပတ်သက်ပြီး knowledge အနေချင်းနဲ့ရထားမယ် 50% 60% တော့အနေချင်းရထားလိုက်မျိုးဆိုရင်ကျွန်တော် page မှာအလုပ်လုပ်ပြီးတော့တဲ့ခါမှာသူများတက်ဆိုင်တစင်တမ်းနဲ့ next level လို့ခေါ်တယ်ဗျာတစင်တာတဲ့ထက်စ next level ဆိုတော့သူများကြီးအမားလုပ်တဲ့အခါမှာကိုကအမားမလုပ်ပဲနဲ့နားလေသဘောပေါက်ပြီးသူရဲ့ room နဲ့ပတ်သက်ပြီးနားလေသဘောပေါက်အလုပ်လုပ်တဲ့အခါမှာသူများတက်စံတစင်တာပြီးမှအလုပ်ကအဆင်ပြေလာမယ်သူများရောင်းအားက 1K ဆိုရင်ကိုက 2K 3K 10K လောက်ဖြစ်နေမယ်ကိုရဲ့စူးစမ်းမှုပေါ်မှာတက်စံပါလေခဲ့တချို့ကျတော့ကြိုးတော့စူးစမ်းတယ်ဒါပေမဲ့သူတို့ကစီမစ်စခဲ့တဲ့မတိတဲ့အခါမှာသူတို့ကြိုးစားခဲ့တဲ့ဆိုအားလုံးကအလကားဖြစ်တဲ့တချို့ဆို page မှာပြတ်သားခဲ့တဲ့ရှိတဲ့အတွေ့အကြုံပေါ့နော်တင်တဲ့တက်တာပြီးအလုံးလုံးမဆိုရင်အဆင်ပြေတယ်တင်တဲ့ကလည်း lifetime အတွက်2000ခွဲပြည့်ဖြစ်ပါတယ်2000ခွဲပေးသင့်ပြီးရတဲ့ string address money ရှောက်မလားဒါမှမဟုတ် online marketing နဲ့ပတ်သက်ပြီးလုံးအစအဆုံးလေ့လာတော့လို့ရပါတယ်ဒီနေ့ဒီမှာတော့အားလုံးကျွန်တော်ကျေးဇူးနဲ့အကယ်လို့ page နဲ့ပတ်သက်ပြီး subs ပါတယ်အမှန်ဆိုရင်တင်တဲ့ပါညာဆိုရင် upper value နဲ့ send content လုပ်ပါအားလုံးကျွန်တော်ကျေးဇူးတင်ပါတယ်